မင်္ဂလာပါခင်ဗျာ2022ခုနှစ်ဒီဇင်ဘာလ26ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီတွင်ကဖြစ်ပေါ်ခဲ့တဲ့ညအပူချိန်ခြေနေများမှာချင်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့အောက်1ဒီဂရီဆက်စီရဲ့လျော့နေခဲ့ပြီးစကိုင်းဒေသကြီးအောက်ပိုင်းနဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီဆက်စီရဲ့ကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆက်စီရဲ့မှ4ဒီဂရီဆက်စီရဲ့အထိအေရဝတီတိုင်းဒေသကြီးမှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်ထက်5ဒီဂရီဆက်စီရဲ့နဲ့နေပြည်တော်မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်ထက်9ဒီဂရီဆက်စီရဲ့ပိုခဲ့ကရှမ်းပြည်နယ်မြောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့ညအပူချိန်များမှာအခမြို့မှာ3ညဒီဂရီဆက်စီရဲ့နမ်ဆန်မြို့မှာ3ဒီဂရီဆက်စီရဲ့ကြောင်မဲမြို့ဟဲဟုံမြို့တီးတိမ်မြို့နဲ့ပြည်ဦးလင်မြို့တို့မှာ6ဒီဂရီဆက်စီရဲ့စီနဲ့မိုးကုံးမြို့မှာ9ဒီဂရီဆက်စီရဲ့တို့ဖြစ်ကြပါတယ်မှတ်သားဖွယ်ရာမိုးအချိန်များမှာပြည်မနာဝဲကြီးရန်ကုန်မင်္ဂလာတို့မြို့နယ်နဲ့မအူပင်မြို့တို့မှာ3ညတတမ3ညလေးလက်မစီတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနအိခွဲချိန်မိုးလေဝသကြိုးလူမှာဖမ်းဝီရရှိတဲ့ပုံရမင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတိမ်ကင်းစင်တလောက်ရှိနေပြီကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အောင်တို့မှာတိမ်ရတင့်တင့်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်ရတင့်တင့်မှာတိမ်ထူထပ်နေပြီကြံဒေသတွေမှာတဲ့ရနေငယ်မှာတဲ့ရတင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းစွန်းဒေသတွေမှာလေပြင်းအားယိုနေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အခြေအနေကတော့မင်္ဂလာပင်လယ်အမြောက်ပိုင်းမှာအများအပြင်တာယာနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အတို့မှာတဲ့ရတင်တင်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်မြန်မာလိုင်းတင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကောင်ရတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘီမှ9ဘီခန့်ရှိနိုင်ပါတယ်။မနေ့ပြန်တဲ့နေ့အထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊သခိုင်းတားကြီးထပ်ပိုင်း၊အေရဝတီတားကြီး၊ရန်ကုန်တားကြီး၊ရှမ်းပြည်နယ်ရှိပိုင်းနဲ့တနင်္သာရီတားကြီးတို့မှာနေရောက်ကွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပြီးရခိုင်ပြည်နယ်၊ပဲခူးတိုင်းတားကြီးနေပြီးတော့မန္တလေးတားကြီး၊ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည့်ရတင့်တင့်ဖြစ်တော့ကချင်းပြည်နယ်စကိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနေ့ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ေဗီယောနဲ့နီဒီဝါအတွက်မနေ့ကနေ့ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင်တင်ဖြစ်တော့မှာမယ်အနည်းဆုံးအချိန်မှာ20ဒီဂရီဆက်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးအချိန်မှာ37ဒီဂရီဆက်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနေ့ကနေ့ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထိပ်ချုံရွာနိုင်ပါတယ်အနည်းဆုံးအချိန်မှာ20ဒီဂရီဆက်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးအချိန်မှာ37ဒီဂရီဆက်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနေ့ကနေ့ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင်တင်ဖြစ်တော့မှာမယ်အနည်းဆုံးအချိန်မှာ19ဒီဂရီဆက်စီယပ်63ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးအချိန်မှာ37ဒီဂရီဆက်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များအနည်းငယ်ရောင်းနေနိုင်ပါတယ်အခုဒီများကြတာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ